ါရာလေးကဥမမမောင်လေးရဲ့စုဥပရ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 ဥပရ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 ကိုကေရတော့မောင်လေးဒုမေဒုစီလေးဒုမေဒုစီကလေးကပရပရဘေတူပိုတူပရပရဘေတူပိုတူပစံတဲ့ဟိုရာချီဆဲကြီးပြီးပေးပြီးတော့လေဟိုပေါင်းတင်တဲ့ဆက်ကြီးတွေရှောက်ဝဲတာမလို့ဘူးလေဒါလည်းပေါင်းအိုးပဲလောက်တဲ့ရင်ရတယ်အမိုးကွာနဲ့ဥပိ္ပခအမွေဝလာမေတ္တာနိုင်ပါဖေ